จาก US กว่าเองตုံးပုံလောက်ပုံထားတယ်ပထမဦးဆောင်တဲ့အောက်စုဒုတိယအောက်စုပြီးတော့တတိယအောက်စုဆုံးမှာသုံးအောက်စုပိုင်းထားပါတယ်အဲ့တော့ကုဖြစ်ပြီးနောက်ပိုင်းကိုယ်ပိုင်တခါတည်းဒီကုကိုလက်မခံဘူးဆုံးမှာဒီမှာဒီမှာထဲမှာရှိတဲ့ပြည်သူတွေကစပြီးလက်မခံလို့တိုက်တဲ့အချိန်မှာတည်းဦးဆောင်ပြီးပါဝင်နေကြ အားလုံးမင်္ဂလာပါ MKM မြန်မာမှကျေးဇူးပါတယ်ကျွန်တော်တို့ရဲ့ရှင်နေဟာဆိုရင်နေ့စဉ်နေဦးတော်လေးနဲ့ပတ်သက်တဲ့သတင်းထိုးသတင်းကောင်တွေကိုတင်ဆက်ပေးနေတာမို့ကျွန်တော်တို့ရဲ့ရှင်နေလေးကို subscribe လေးလုပ်ပေးအသိုက်တင်တိုင်းသိရအောင်ပေးနာကနိုတီခေါင်းလောင်းလေးကိုပါနေပေးခဲ့ပါနော်ကျေးဇူးသူများကိုအထူးပဲကျေးဇူးတင်ပါတယ်ခုကရင်ကချင်ချင်းကရာစားရှိတဲ့အုပ်စုတွေဒါပထမအုပ်စုထည့်ပြီးခုဒုတိယအုပ်စုဆိုတော့ညီနောင်သုံးပုံဟိုကထည့်လာအဲ့တော့ဒါတွေနဲ့သက်ဆိုင်လိုက်ရင်ဒါနှစ်အုပ်စုကပါလာပြီဖြစ်တဲ့အတွက်ကျန်တဲ့တအုပ်စုသည်စကားစနဲ့ပလဲပနံတင့်ပြီး waterfall လို့ fit fall လို့လုပ်ပြီးခုအကျိုးစီးပွားမဆုတ်ရုပ်ဖို့နေနေကြတဲ့အုပ်စုတွေပါအဲ့တော့ဒီတတိယအုပ်စုပါပြည်သူနဲ့အတူပူးပေါင်းလာမယ်ဟေ့ဆိုရင်ဒါဦးဇင်းတို့တော်လှန်ရေးကအနည်းနဲ့အမြန်ပြီးမှာပါအဲ့တော့တိုင်းပြည်တစ်ပြည်တိဆောက်တယ်ဆိုတာပြည်သူကအဓိကပါပဲပြည်တင်းလင်းမင်းမခံနိုင်ဘယ်မင်းမခံလို့မရဘူးဒါဟာဒီလူသားတဦးချင်းတယောက်ချင်းစီပေါ်မူတည်ပြီးတော့မှအစုအဖွဲ့ရက်ရွာမြို့ပြတည်ထောင်ပြီးမှအုပ်ချုပ်မှုစနစ်လောက်တာဖြစ်တဲ့အတွက်ပြည်သူသားလင်ပဓာနာပါဒါဟာဟိုးရှေ့ပဝေတဏီတို့ဝိုင်းဒီတိုင်းမှာသွားနေတာပါအဲ့တော့ပြည်သူကိုစန့်ကျင်ရင်ဒုက္ခရောက်မှာပဲအနည်းနဲ့အမြန်ပဲအဲ့တော့လက်နက်ကင်ပြီးဓာမိုးပြီးအုပ်ချုပ်လဲခဏပါပဲရေရှည်မတည်တတ်ပါဘူးตายာဝပြောတဲ့စိတ်ချမ်းသာစရာကောင်းတဲ့တိုင်းပြည်မဖြစ်ပါဘူးအကြောက်တရားနဲ့အုပ်ချုပ်အကြောက်တရားနဲ့ရှင်သန်နေစိုးရိမ်စိတ်တွေနဲ့ပြည့်နေတဲ့တိုင်းပြည်ပဲဖြစ်မှာပါအဲ့တော့မိမိတို့ပြည်သူတွေဟာငါတို့ဟာဘယ်လိုတိုင်းပြည်မျိုးကိုတည်ထောင်ကျင်တာလဲစားကောင်းခြင်းအိတ်ကောင်းခြင်းနဲ့အမြဲတမ်းပျော်ရွှင်နေရမယ်လွတ်လပ်တယ်တရားမျှတတဲ့တိုင်းပြည်ကိုတည်ဆောက်မှာဖြစ်တဲ့အတွက်မိမိတို့ရဲ့အခုတလျှောက်လုံးကိုငရဲတွင်နဲ့ဆွဲသွင်းဆင်းရဲတွင်နဲ့ဆွဲသွင်းမိမိတို့ရဲ့ဗမာပြည်အနေထားအခုချိန်ထိကြီးလိုက်နိုင်ငံခြားမှာတစ်နာရီကို10ဒေါ်လာတစ်နေရာဖြင့်ပြောရင်3000လောက်ရနေတဲ့အချိန်မှာမိမိတို့ရဲ့တရက်လောက်အားကတော့မှာဒါတော့မရဘူးဗမာပြည်ရဲ့ GDP ရက်တရက်လောက်အခါမှာဒေါ်လာဝင်ကျင်ပဲရှိတယ်ဆိုဒါနိုင်ငံတကာလည်းသတ်မှတ်ထားတာတစ်ချိန်နဲ့တစ်ပြိုင်နဲ့ဒီခုနှစ်ဒီရက်ဒီနာရီတွေကိုင်နာပိုင်နာခြင်းအတူတူမနာမနေအလုတ်လောက်ရခြင်းအတူတူဘာကြောင့်ဒီလိုတွေဖြစ်တာလဲဒါလူတိုင်းစဉ်းစားကြဖို့လိုပါတယ်ဒီလိုဖြစ်အောင်ဘသူတွေလုပ်နေတာလဲလူတိုင်းစဉ်းစားကြဖို့လိုပါတယ်ဒီလိုစဉ်းစားတတ်ရင်အဓိကတရားခံသည်စစ်အာဏာရှင်နဲ့နောက်လိုက်တအုပ်စုလေးကပဲတိုင်းပြည်ကိုဒီလိုချေလည်နေကြတာအဲ့တော့ဒီအုပ်စုကိုစစ်အာဏာရှင်စစ်မိတ်ဆာနဲ့တကွဒီနောက်လိုက်နောက်ပါတယ်ကိုတို့တွေဟာဖြိုဖျက်နိုင်ရှင်းလင်းနိုင်တို့တွေရဲ့တိုင်းပြည်ဟာလူတန်းလူတိုင်းကျန်းမာရေးအတွက်လည်းမပူရစားဝတ်နေရေးအတွက်လည်းမပူရမပူရတဲ့အပြင်မိမိတို့ရဲ့တလဆိုတာမျိုးကိုနလာကိုတခါတော့နိုင်ငံခြားခီးအေးဆေးအပန်းဖြေထွက်လို့ရတဲ့ဘဝမျိုးဖြစ်အောင်လုပ်ကြမှာဖြစ်ပါတယ်ဒီလိုအနောက်နိုင်ငံမှာရောက်လာတဲ့ဦးဇင်းတို့တွေဟာအနောက်နိုင်ငံသားတွေဟာဘာမှပူစရာမရှိပင်စရာမရှိစားဖို့မပူရနေဖို့မပူရကျန်းမာရေးအတွက်မပူရဒါတွေပြန်ကြည့်တော့ဘသူကြောင့်လဲပြန်ကြည့်ဩတိုင်းပြည်ကိုဥဆောင်တဲ့ခေါင်းဆောင်တွေရဲ့အမျှော်မြင်ရှိမှုရည်ချင်းရှိမှုနားလည်မှုစာနာမှုဆိုတာတွေတွတ်တွေ့ရလို့မိမိတို့တိုင်းပြည်ဗမာပြည်ကိုလည်းဒီလိုဖြစ်စေခြင်းနဲ့စန္ဒနဲ့ဦးဇင်းတို့ရာဒီစစ်မိတ်ဆာတွန်းလှန်ရေးမှာစွမ်းရာတဲ့တတ်တာပါဝင်နေကြတာဖြစ်ပါတယ်အဲ့တော့စကားထွက်သွားတာဘယ်ကလဲဆိုရင်ဦးဇင်းတို့ပြည်သူကတင်းရင်ဘယ်မင်းမှမခံနိုင်ပါဘူးအဲ့တော့အခုတော်လှန်ရေးမှာလဲခေါနာလိုဦးဆောင်နေတဲ့ EOS တွေနှစ်ဖွဲ့လောက်ကဝင်လာပါပြီနောက်တစ်ဖွဲ့ဆက်လက်ပြီးပါဖို့ပဲလိုပါတယ်ဒါလည်းအနည်းနဲ့အမြန်ပါမယ်လို့လည်းယုံကြည်ပါတယ်
အဲ့တော့ဘာဖြစ်လို့ပါစေခြင်းတလဲဆိုရင်အခုစကစတော့မှခုဦးဇင်းတို့တွေကြည့်သူတို့လောက်ရက်တည်မတရားလောက်ရက်ဆိုတာအထက်ခေါင်းဆောင်ပိုင်းမသိဘူးအလေအလက်ကအောက်ကဟာတွေအကုန်လုံးသိကြတယ်အာဓမ္မအမှုဆိုတာသိတယ်ဒါဟာမတရားဆိုတာသိတဲ့အတွက်သူတို့တွေရဲ့လိုက်ပြသူတို့မလုံဘူးသူတို့တွေရဲ့စိတ်ဟာဘယ်တော့မှမပျော်ရွှင်ဘူးနောင်တတွေရနေကြတယ်ငါတို့တွေဘယ်တော့ပြည်သူ့ဘက်ကိုရက်တည်မလဲပြည်သူ့အမုန်းကိုခံနေရပြီအဲ့တော့ပြည်သူ့အမုန်းနေရတဲ့ငါတို့ယုံထွက်နိုင်အောင်ဘယ်လိုလုပ်ကြမလဲဆိုတဲ့စိတ်ဟာသူတို့တွေမှာလက်နက်ကင်ပေမဲ့အမြဲတမ်းကောက်ကူစဖြစ်နေတဲ့စိတ်တွေ့ဝေနေတဲ့စိတ်တန်တရားတွေနဲ့အဲ့ဒီစိတ်တွေနဲ့ရှင်တန်နေတဲ့အတွက်အိတ်ကောင်းခြင်းအရာစားကောင်းခြင်းမစားရသူတို့တွေရဲ့စိတ်ထဲမှာအမြဲတမ်းဓာတွေးနေတာအဲ့တော့အခါအခွင့်များသင့်မယ်ဟဲ့ဆိုရင်ငါတို့ဟာပြည်သူ့ဘက်ကိုပါမယ်ဆိုပြီးတော့မှဆုံးဖြတ်ပြီးတော့မှဒီလက်နက်ကင်နေတဲ့အုပ်စုကိုဝင်ပြည်သူတွေဒေါ်လာရေးတပ်ဖွဲ့တွေနဲ့ပူးပေါင်းနေတယ်အလင်းဝင်နိုင်တဲ့လူကအလင်းဝင်တယ်အလင်းမဝင်နိုင်တဲ့လူဟာဖျက်သည့်အဖြစ်နဲ့သူတို့တွေရဲ့လှုပ်ရှားမှုသတင်းတွေကိုပေးနေတယ်နောက်ဆုံးဖျက်သည့်အဆင့်မဟုတ်ရင်တော့အခုဒီ2ရက်3ရက်လေးမှာတစ်တုံညာနှစ်ခွန်စီစစ်စင်ရေးဆိုတဲ့ခေါင်းစဉ်အောက်မှာနေမယ်စခန်းပေါင်း60ကျော်80ကျော်တိုင်းနိုင်လိုက်တယ်ဆိုတာဒီလိုကြောက်မှာပဲအဓိကလာပြီးပူးပေါင်းဆောင်ရွက်တာဘလောက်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 အတန်ကြားလိုက်တာနဲ့တခါတည်းလက်နက်ချပြီးထွက်ပြေးကိုလို့ယုံပြီးတာပြေးတယ်ဆိုလို့လည်းတက်ထဲဝင်ပြေးတယ်လို့မထင်ပါနဲ့ဒီတက်နဲ့လည်းလွတ်တဲ့နေရာကိုပြေးတာပါသူတို့ဟာအခါအခွင့်ကိုစောင့်နေတာအဲ့တော့တစ်ဖက်ကပြည်သူတော်လှန်ရေးတပ်ဖွဲ့တွေလာပါဆိုမှသူတို့ကဝရင်နော်စိတ်ထဲမှာကြိတ်ပြီးတော့မှဆူတောင်းနေကြတာဘာဖြစ်လို့လဲဒီစစ်မိတ်ဆာတွေရဲ့အောက်ကအမိန့်ကိုမနာခံခြင်းလို့ဒီလိုသတင်းတွေဟာဦးဇင်းတို့ရှိမှလည်းရနေတာနှစ်နဲ့ချီနေပါပြီအဲ့တော့စခန်းတစ်ခုရောက်လာရင်တနတ်တန်ကြရင်ကို့အသက်ကိုသာအလွတ်ရှောင်ကြဟဲ့ဆိုမှအထက်အရာရှိတွေကအမိန့်ပေးထားတာတွေဒီလိုတွေလည်းဦးဇင်းတို့ကြားတာဝမ်းသာပါတယ်အခုဟာကို့ဘက်ကလည်းအင်အားပြည့်လာပြီအဲ့တော့စပြီးစာလုံးရေးစတဲ့အချိန်မှာထင်သလောက်တိတ်ပြီးမတိုက်ခိုက်ရဘူးဆိုတာတစ်ဖက်ကလက်နက်ကင်နေတဲ့စစ်မိတ်ဆာတွေရဲ့အောက်မှာလက်နက်ကင်ပြီးတာဝန်ထမ်းနေတဲ့ပုဂ္ဂိုလ်တွေရဲ့ယင်ထဲအသေးသေးမှကိုပါရင်ငါတို့ဟာတနည်းနည်းတစ်ချိန်ချိန်ပြည်သူ့ဘက်ကိုဝင်ရောက်မယ်ခိုးလုံမယ်ဆိုတဲ့စိတ်လေးရှိနေတာဖြစ်တဲ့အတွက်ဒီတော်လန်ရေးဟာမကြခင်ဦးဇင်းတို့ဟာအမြန်သွားနိုင်လိမ့်မယ်လို့ယူဆပါတယ်အောင်အောင်မြင်မြင်နဲ့အ ਨੇ ဆုံးအထိခိုက်နည်းနည်းနဲ့အများကြီးကိုတာသွားလိမ့်မယ်သိမ့်နိုင်လိမ့်မယ်လို့ယုံကြည်ပါတယ်ဒါကြောင့်မို့လဲစစ်မိတ်ဆာရဲ့အောက်မှာတာဝန်ထမ်းနေတဲ့ခုစစ်တပ်စစ်သားတွေရဲတွေတောင်မှပြည်သူတော်လှန်ရေးတပ်ဖွဲ့တွေနဲ့အတူအလွယ်တကူအညံ့ခံတယ်ရှင်ပြီးမတိုက်ဘူးအလွယ်တကူစခန်းတွေစွန့်ပေးရတာဖြစ်နေတဲ့အတွက်ခုကြံရှိနေသေးတဲ့ EOS အုပ်စုတွေကိုလည်းဦးဇင်းတို့တိုက်တွန်းတာပါမိမိတို့ဟာအခြေအနေအရစစ်မိတ်ဆာနဲ့ပေါင်းပြီးစားနေတဲ့အချိန်မှာတော်လှန်ရေးလည်းအခုမယုတ်မလွန်အခါခွင့်တင့်နေတဲ့အချိန်မှာမိမိတို့ဟာနောက်မကျသေးပါဘူးပြည်သူနဲ့အတူပူးပေါင်းဆောင်ရွက်ကြပါလို့ဦးဇင်းတိုက်တွန်းခြင်းပါတယ်ဒါဟာ EROS တွေနဲ့ပတ်သက်ပြီးတိုက်တွန်းခြင်းပါပဲတတိယအုပ်စုဖြစ်တဲ့နော်ရှမ်းတောင်နော်ရှမ်းမြောက်ကတော့ဒါဘာပဲဖြစ်ဖြစ်မဟာမိတ်အနေနဲ့ပါနေပါပြီနော်အဲ့တော့ရှမ်းတောင်အဖွဲ့ကျန်နေပါသေးတယ်နော်ရွက်စုပ်လားရွက်စစ်လားအဲအဲ့တော့သူတို့အဖွဲ့တွေအဲ့တော့မိမိတို့ဟာဒီလိုအချိန်မှာတပြိုင်နက်ပဲနော်ပြည်သူတော်လှန်ရေးအဖွဲ့တွေနဲ့ပူးပေါင်းသွားမယ်ဆိုရင်ရှေ့အနာဂတ်မိမိတို့သွားကျင်တဲ့ Federal Democracy ကိုလည်းအလွယ်တကူချီတက်နိုင်လိမ့်မယ်လို့ဦးဇင်းတို့ကယုံကြည်ပါတယ်ဒါတွေဟာ EROS တွေနဲ့ပတ်သက်ပြီးဦးဇင်းတို့ရဲ့တိုက်တွန်းခြင်းပါပဲအဲ့တော့နောက်တစ်ချက်တိုက်တွန်းလိုတာကဦးဇင်းတို့ရဲ့ထောက်ပို့မိသားစုများပါပဲအဲ့တော့ထောက်ပို့မိသားစုဟာလည်းပြည်တွင်းမှာမိမိတို့နေသမျှနေနေကြတဲ့နိုင်ရာကနေနိုင်တဲ့လောက်အလုပ်လုပ်နေကြတဲ့ထောက်ပို့မိသားစုများเนาะမိမိတို့ဆက်လက်ပြီးတော့မှရက်တီပါဆက်လက်ပြီးပံ့ပိုးနိုင်အောင်ကြိုးစားကြပါအထူးသဖြင့်ပြည်ပကနေထောက်ပို့လုပ်နေကြတဲ့အုပ်စုများမိမိတို့ရဲ့ထောက်ပို့လုပ်ငန်းစဉ်ကိုတုံးကရင်ပို့နေကြတာကုဖြစ်တုံးကရင်စပြီးတော့မှ
မိမိတို့တိုင်းပြည်တော်လှန်ဖို့လွတ်မြောက်ဖို့အတွက်ထောက်ပို့တွေလုပ်နေတဲ့နေသားမှာခုချိန်မှာဆိုရင်3နှစ်အတွင်းဆိုတော့ကာလတူမာတင်ဒီလောက်ထိအခြေအနေကောင်းနေဖြစ်လာကြပါပြီ။ဒါတွေဟာလဲမိမိတို့ဟာပွဲမကသေးဘူးလားပွဲမကသေးဘူးလားဆိုတာဟာပွဲကဖို့အတွက်တကယ့်ကိုအရေးချင်းပြည့်ဝတဲ့ PDF ရဲဘော်တွေကိုမွေးထုတ်ပေးနေရတယ်၊လေ့ကျင့်ပေးနေရတယ်၊လိုအပ်တဲ့အချိန်တစ်ခုစောင့်ရပါမယ်။အဲ့တော့ခုနကလိုကလေးတယောက်မွေးတယ်ဆိုရင်တော့ချက်ချင်းမွေးခြင်းလို့လည်းမရပါဘူး။အချိန်ကိုအ ਨੇ ဆုံးဟာ6လလွယ်10လဆိုတာမျိုးเนาะတစ်နှစ်လောက်စောင့်ပြီးတော့မှယူရပါတယ်။ဒါတွေဟာလူတိုင်းသဘောပေါက်နေတာပဲ။အဲ့တော့တစ်ဖက်ကလက်နက်ကင်ပြီးတော့မှပေါ်ကြဆုံးမလာတာနှစ်ပေါင်း80ကျော်ဖြစ်နေတဲ့အဖွဲ့အစည်းကိုမိမိတို့ဟာဒီနေ့ဒီရက်ဟာကုပြက်နောက်ပိုင်း3နှစ်ဝန်းကျင်မှာရှိပါသေးတယ်ခုနှစ်နှစ်သားတော်မဟုတ်သေးပါဘူးအဲ့တော့ဟိုဘက်80ဆိုတဲ့အဖွဲ့ကြီးကိုပြန်တိုက်ဖို့အတွက်မိမိတို့ဟာအချိန်ယူရမှာဖြစ်ပါတယ်အဲ့တော့သီးခံရမယ်စစ်စည်းကမ်းတွေပြေဝအောင်လေ့ကျင့်ပေးရမယ်တိုက်ရိုက်ခိုက်ရဖြစ်အောင်လေ့ကျင့်ပေးရမယ်ဒီလိုတွေနဲ့အခုချိန်မှာတော့မှကာလတို့အတွင်းလောက်ထိထိထိရောက်ရောက်နဲ့စွမ်းရည်တွေပြည့်လွားလာပြီဖြစ်တဲ့အတွက်မိမိတို့ရဲ့တော်လန်ရေးဟာရောင်ကြီးတန်းနေပြီလို့ပြောလိုပါတယ်။ဒါကြောင့်မို့လဲမိမိတို့ရဲ့ထောက်ဖို့လုပ်ငန်းတွေကိုမရက်မနာတတတအားနဲ့ပို့ပြီးအာသွန်ခွန်ဆိုင်ဆောင်ရွက်ပြီးတော့မှဗမာပြည်စစ်မိတ်ဆာလက်အောက်ကလွတ်မြောက်ဖို့အတွက်ဆက်လက်ဝိုင်းဝန်းပြီးတော့မှထောက်ဖို့လုပ်ငန်းစဉ်နဲ့ထဲထဲဝင်ဝင်ပူပေါင်းပါဝင်ကြပါလို့နိုင်ငံတကာထောက်ဖို့မိသားစုများကိုလည်းတိုက်တွန်းလိုက်ပါတယ်။အဲ့တော့ဦးဇင်းအနေနဲ့အခုဒီနေ့ဇက်ကဝိုင်းမှာအဓိကပြောချင်တာက EOS အုပ်စုတွေဦးဆောင်နေတဲ့အုပ်စုတွေလည်းအထူးကျေးဇူးတင်ပါတယ်။ပါဝင်နေတဲ့အုပ်စုတွေကိုလည်းအထူးကျေးဇူးတင်ပါတယ်။မပါဝင်သေးတဲ့အုပ်စုတွေကိုလည်းပါဝင်လာဖို့တိုက်တွန်းနှိုးဆော်ပါတယ်။ထောက်ဖို့တွေအနေနဲ့ကတော့အဲ့တော့ရှီလက်စာလေးတွေကိုအချိန်မလျှော့ဘဲနဲ့ဆက်လက်ပြီးတော့မှတွန်းပို့ပြီးတတတအားပါဝင်ကြပါလို့တိုက်တွန်းရင်းနဲ့ပဲဒီမှာနှီးကုန်းကံပတ်အဆုံးသတ်ပါတယ်